Hello အားလုံးပဲမင်္ဂလာပါ Crayon Art Channel မှာပြန်လဲကြိုဆိုလိုက်ပါတယ်အခုလုံးမဲ့ဗီဒီယိုလေးကတော့urban sketch တွားဆွဲကြမယ်ပေါ့နော် urban sketch ကိုဒီနေ့ကတော့ဘယ်နေရာမှာဖြစ်မလဲလို့ထင်လဲဒီတစ်ခါတွားဆွဲမှာကတော့မြန်မာပြည်လူတိုင်းနေပါသိတဲ့ City Hall နာကဖူနန်မောအပေါ်ထက်မှာတွားဆွဲကြရအောင်ပေါ့နော်ဖူနမောအပေါ်ထရောက်လို့ရှိရင် coffee လေးတောက်ပြီးတော့အေးစစ်စစ်လေးပုံစဲလို့ရှင်တော်တော်လေးအဆင်ပြေတဲ့နေရာမျိုးပေါ့နော်မြင်ကွင်းနေရာတော့တော်တော်လေးမိုက်တယ်ဘယ်နေရာမှာဆွဲရင်ကောင်းမလဲ view ရွေးလိုက်အောင်မယ်ဒီနေရာလေးလဲလှတယ်သူတို့ရှိမှနေရန်တစ်ပင်နေနဲ့လောက်တာတော်တော်များတယ်ဒီနိုင်ငံမှာတစ်ပင်တို့တော်တော်ကြိုက်တယ်ပေါ့နော်တော်တော်လေးကိုဂရုစိုက်ကြတယ်ဒီမြင်ကွင်းလေးလဲကောင်းတယ်စောက်တွေဘာတွေချလို့ရအောင်လို့တော့ဒီဘက်ကမြင်ကွင်းလေးကိုဆွဲမယ်ပေါ့နော်composition ကြည့်မယ်ဘယ်နေရာမှာဘယ်လိုဆွဲရင်ကောင်းမလဲဆိုတာအရင်အဆုံးလက်လေးနဲ့ချိန်မယ်ချိန်ပြီးတော့ဒီ view လေးကိုပဲစဆွဲတော့မယ်ပေါ့နော်စဆွဲဖို့အစင်သစ်ပြင်ဆင်လိုက်တော့မယ်ရှုကန်ကတော့ရွေးပြီးသွားပါပြီဒီ view လေးဆွဲမှာပေါ့နော်တော့အတဲ့စာရွက်စာတမ်းလေးချမယ်အရင်အဆုံးမရဲတဲ့ရင်တော့ခဲတံလေးနဲ့အရင်ဆွဲဖို့အကြံပြုကြပါတယ်ဒီမှာတော့ composition လေးကိုချိန်ညှိပြီးတော့တဝက်ကဖေးတင်ဟိုဘက်တဝက်ကလမ်းနဲ့တိုက်အထက်အမြင့်ကိုဆွဲမှာပေါ့နော်ဒါပေမဲ့အဓိကအားဖြင့်composition အရာတဝက်မရဘူးဆိုပေမဲ့ဒီပုံမှာဆွဲကြည့်လိုက်မယ်ပေါ့နော်အရင်ဦးဆုံးဒီဘက်က main ပေတင်ဘယ်ဘက်က main ပေတင်ဖြစ်တဲ့4000တုံးပဲဖြစ်နေမှာပေါ့နော်အဲ့ပေတင်ကိုအရင်ဦးဆုံးဆွဲလိုက်မယ်ပြီးတော့တစ်ပင်လေးတွေစာဆွဲတယ်တစ်ပင်ကို sketch ကောက်တယ်ဟိုဘက်မှာတွေ့လို့ရှင်တော့လူတစ်လေးပဲမြင်ရမယ်လူရက်နေတယ်ပေါ့နော်ဆက်လိပ်တွေဘာတွေတောက်နေတဲ့ area သူတို့ရှိတယ်ပေါ့နော်အပြင်မှာဆိုရင်တော့မြင်ရတဲ့ဗီဒီယိုထဲမှာဆိုရင်တော့တော်တော်လေးဝူဝါတာလေးပဲမြင်ရမယ်ထင်တယ်အနောက်ကဖေးရင်ကို sketch ကောက်တယ်ပေါ့နော်အဓိကအဖြစ်ကိုဆွဲနိုင်တဲ့ main လေးပဲအဓိကထားပြီးတော့ပေါ့နော်ဆွဲတာပို့အဆင်ပြေတယ်အကုန်လုံး detail လိုက်ဆွဲတာတဲ့ sketch ဆွဲလို့ရှင်ဘယ်နေရာမှာပါရှိတယ်နဲ့ main လေးပဲအဓိကထားဆွဲလို့ရှင်တော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒီနေ့တော့ဘောပင်အမဲနဲ့ပဲဆွဲပြလိုက်တယ်အလိုက်မပါလာလို့ပေါ့ပတင်းမောက်ရှိမဲ့ area လေးတွေပဲချက်လိုက်တယ်ချက်ပြီးတော့ဒီဘက်မှာရှိတဲ့လမ်းနဲ့အစာအိုးကိုဆွဲမယ်
ကဲ sketch လေးရပြီးသွားပြီဆိုတော့ watercolor လေးထပ်ကဲ watercolor ဘုတ်လေးကိုထုတ်ပြီးတော့အစင်သစ်လုပ်မယ်ပြီးတော့ကြတော့ watercolor ဘုတ်ကိုပဲညာအဘက်မှာထားမယ်ကိုကညာတန်းဆိုတော့ညာဘက်မှာထားပြီးတော့ရှည်လေးအစင်သစ်ပါလာတယ်ဆိုတော့စပြီးတော့ဆွဲမယ်ပေါ့အရင်အဆုံးမိုးကောင်းခင်ကအပြာရောင်ဆိုတဲ့အတွက်ကြောင့်မလို့အပြာအနုလေးကိုစကိုင်မယ်နော်အပြာအနုလေးနဲ့မိုးကောင်းကင်ကိုဆွဲတယ်ဆွဲပြီးလို့ရှိရင်အေးလေးတော်တော်များများဆွဲပြတာမိုးကောင်းကင်ပြီးလို့ရှိရင်တစ်ပင်နဲ့ကိုအရင်ဆုံးဆွဲတယ်တစ်ပင်တွေကိုအရင်ဆုံးဆွဲတယ်မိုးကောင်းကင်ပထမဆုံးဆွဲတယ်ဒုတိယတစ်ပင်ဆွဲတယ်တစ်ပင်ဆွဲပြီးတော့မှရှိတဲ့အစာအိုးတွေကိုဆွဲတယ်ပေါ့နော်အကျန်းများအပြင်အဲ့လိုမျိုးဆွဲတာများတယ်ပေါ့အပြအနုပြီးတော့အပြအရှင်းလေးနည်းနည်းလေးထည့်ပြီးတော့သူ့ရဲ့မိုးကောင်းကင်မှာကြာနေတဲ့ shadow လေးပေါ်လို့ထည့်တယ်ပေါ့အစိမ်းရောင်ဆွဲတယ်တစ်ပင်အတွက်အစိမ်းရောင်ဆွဲပြီးတော့အစိမ်းရောင်အရင်ကိုအမှောင်ရိပ်အနေနဲ့အစိမ်းအရင်နဲ့အစိမ်းအနုပြီးတော့ဝါစိမ်းလေးတွေထည့်တယ်ပေါ့နော်အရှိအနောက်ကွယ်ဝအောင်လို့အစိမ်းရောင်အရောင်လေးကိုကစားတယ်ပေါ့ရေမချောက်ခင်ကိုနောက်ထပ်အစိမ်းအရင်ကိုထပ်ရောလိုက်တာရေချောက်သွားလို့ရှင် contrast ဖြစ်နေတဲ့ကြောင့်အစင်မပြေဘူးရေမချောက်သေးခင်ပဲရောတယ်နော်အဖြူရောင်ပေါ့နော်အဖြူရောင်ဆိုတော့ဆေးကိုအပြာအမှောင်ရောင်အနေနဲ့အပြာရောင်အနုလေးကိုနည်းနည်းလေးတောင်းမှာပေါ့ဒီတိုက်ထက်ဒီတိုက်ကပို့ပြီးတော့အနောက်ရောက်တယ်ဒီတိုက်ကပို့ပြီးတော့အရှိရောက်တယ်ပေါ့နော်ဒီပုံထဲမှာကြည့်အရာဆိုလို့ရှိရင်တကယ်တော့ဒီတိုက်ကအပြင်အရင်ရောက်ပြီးတော့ဒီတိုက်ကအတွင်းရောက်
နောက်ဆုံးတော့ watercolor sketch လေးပြီးသွားပါပြီเนาะအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကြောင့်တယောက်စီတိုင်းကိုကျေးဇူးတင်ပါတယ်ရှင် Crayon Art Channel လေးကိုကြည့်ရှုချင်နေဆိုရင်တော့ like and subscribe လုပ်ထားပေးဖို့လိုမယ်เนาะနောက်ဗီဒီယိုလေးမှာပြန်လဲဆုံတွေ့ကြပါစို့တတား